အလုံးနေတဲ့မိသားစုဆက်ဆံရေးကိုဘယ်လိုခွဲခြားထားလဲတဲ့ မိသားစုနဲ့အလုပ်ဆိုတာဟိုခွဲဆရာလိုနေတယ်လို့ဖြစ်မနေဘူးဟိုမိသားစုစကားဝိုင်းမှာလည်းထမင်းဝိုင်းမှာလည်းအမြဲတမ်းကပြောဖြစ်တယ်အလုပ်အကြောင်းကတော့မိသားစုဘဝတည်းတည်သွားတာပဲဒါပေမဲ့ဟိုနှစ်ခုလုံးကတော့ခွဲခွဲပြားပြားတော့ဖြစ်မနေဘူး family နဲ့ business နဲ့တွဲထားရင်ကြတော့ကြာရင်အဆင်မပြေဘူးအဲ့လိုမျိုးလေးလဲ ပြောမှာပေါ့ တော့ငယ်ကလေးကတူစော့ကြရတယ်ပေါ့နော်အင်ကြီးလေးတွေဆိုလဲစင်တူလေးတွေမရမမဆင်ပြီးတယ်အဲ့ဒီခါကျကြီးလာတဲ့ခါကျမှလည်းအလုံးမှာဆိုလဲတူလောက်ကြတယ်ပေါ့နော်အဲ့ဒါလေပြောရရင်ကိုယ့်အတွက်ကအမြဲတမ်းဟို proudly ပြောတဲ့ ဟုတ်တယ် ကိုယ့်ဘဝရဲ့ blessing တစ်ခုလို့ခံစားမိ ပြော တယ် ဖြစ်တယ်ပေါ့နော် ဟုတ်တယ် ပြီးတော့အမြဲတမ်းလဲဘာပဲဆိုအော်ညီမတွေရှိတာကောင်းလိုက် ကော တာ င်းလိုက်တာ ဆိုပြီးမှ ဘာ ပေါ့ မှမ နော် လည်း ပြောပပမကျေးဇူးတင်တယ်လို့တယ်ဒီညီမတွေရှိတာအရန်လဲအားရှိတယ်ဘယ်ဟာမဆိုအလုပ်ပဲဖြစ်ဖြစ်ဒီဟို personal ပဲဖြစ်ဖြစ်အရန်ဟိုတိုင်ပင်ပေါ်တိုင်ပင်ဘက်လဲရတယ်ဆိုတော့လေအဲ့လိုခွဲခြားထားတာတော့မရှိဘူး